ဆိုရင်တော့ဒီနေ့အဓိကခေါင်းစဉ်ဖြစ်တဲ့အကြောင်းအရဆွေးနွေးသွားမှာဖြစ်ပါတယ်။အဲဒါဆိုရင်တော့လူငယ်ရေးမှာအဖြစ်များတဲ့ဥပိုင်းကင်ဆာနဲ့ပတ်သက်လို့သိတဲ့နေအကြောင်းအရဆွေးနွေးမှာဖြစ်ပါရှင်။ဒီတွက်ကိုဆိုလို့ရှိရင်တော့လောင်းလို့တွေဒါပါကွေးကင်ဆာစင်တာစင်ကာပူရဲ့ဝိုင်းရဲ့အတိုင်းမင်ကကင်ဆာအထူးကုဆရာဝန်ကြီးဒေါက်တာရစ်ချတ်ဖြစ်ပါတယ်။အဲတော့ဆရာဝန်ကြီးရရှိနေတဲ့အပြင်ကို facilitator အဖြစ်နဲ့မအိမ်ဖူးဖူးအောင်လာနေပြီးဆွေးနွေးပေးသွားမှာဖြစ်ပါရှင်။မင်္ဂလာပါရှင်။ဟုတ်ကဲ့ပါမင်္ဂလာပါ။Nice to meet you, sir. အော်ပထမဆုံးတော့ပေါ့နော်။လာလို့မေးချင်တဲ့ကောင်းစီလေးကဒါအမလေးတစ်ဆင့်လေးမေးမြန်းချင်ပါတယ်။အခုဆိုရင်ဒီအသက်40အောက်ပေါ့နော်။ပြောရမယ်ဆိုတော့ဒီအချိန်ကဒါလူငယ်လို့လည်းပြောလို့ရသေးတယ်ပေါ့နော်။30ကျော်35တကယ်လို့တန်တန်ဆွတ်ဆွတ်နဲ့လှူရှားနေတဲ့အချိန်ဒီမှာဟိုအစာအဝိုင်းကင်ဆာဖြစ်တဲ့ပုံစံမျိုးတွေတွေ့နေရတာပေါ့နော်။တချို့သူစား stage တွေအမျိုးမျိုးနဲ့တွေ့နေရပါတယ်။အဲ့တော့ဘာကြောင့်မို့လို့ဒီလိုမျိုးငယ်ရွယ်တဲ့အချိန်မှာဖြစ်တာလဲ။တချို့တွေကထင်တာတော်တော်လေးအသက်ကြီးမှဖြစ်တာပေါ့နော်။တကယ်လှူရှားနိုင်တဲ့ဒီလိုရွယ်မှာဘာကြောင့်မို့လို့ဖြစ်နေလဲဆိုတာလေးလည်းသိချင်ပါတယ်ရှင့်။Thank you very much. Dr. Richard, the first question would be very interesting, especially for the young age of populations, because nowadays we are seeing the increasing number of young age below like 40 years old age patients are diagnosed with RATAM. Could be different stages, could be stage number 4. And so the question is, why would that be happening, especially on this young age population? Okay. So in the colon cancer field, by and large, most patients present at a later age, in their 50s and 60s. So when we see a young patient with colon cancer, we are always thinking of whether this could be a bloodline problem, something that has been due to a genetic defect in the family. I would say that the chance of finding a bloodline issue causing a cancer is low, and more than 95% of the cases of colon cancers are not due to bloodline problems. အဲ့တော့ဟိုတော်တော်များကဒီ colon cancer ကိုဖြစ်တယ်ဆိုရင်ပေါ့နော်ဟိုညသောအဖြစ်ကအသက်ကြီးတဲ့သူတွေမှာပဲဖြစ်လို့ရှိတယ်ပေါ့အဲ့ခါကျတော့ဒါပေမဲ့ခုနောက်ပိုင်းမှာကျွန်တော်လာဝင်းတို့ပြောသွားသလိုပဲပေါ့နော်လူငယ်တွေမှာစပြီးတော့တွေ့လာကြတယ်အဲ့အတွက်ကြောင့်လူငယ်တွေမှာဖြစ်တဲ့အတွက်ကြောင့်ဟိုစဉ်းစားစရာမျိုးရိုးလိုက်တာလားပေါ့အဲ့တော့ကိုယ့်ရဲ့ဒီ bloodline ကနေပြီးတော့မှချိုးရင်းချက်တွေရှိလို့ဒီမျိုးရိုးစဉ်ဆက်ကနေပြီးပြဿနာရှိလို့လားပေါ့ဒါပေမဲ့လည်းဟိုမျိုးရိုးလိုက်တာကြောင့်မဟုတ်ပဲနဲ့လူငယ်တွေမှာဒီလိုမျိုး cancer ဖြစ်လာ colon cancer ဖြစ်လာတာမျိုးရိုးလိုက်တာကြောင့်မဟုတ်ဘူးဆိုတာကိုတွေ့လာတယ်ပေါ့နော်အထူးသဖြင့်တော့95% of the cancer ဖြစ်တဲ့သူတွေမှာဒါမျိုးလိုက်ခြင်းကြောင့်မဟုတ်ဘူးဆိုတာသိလာရပေါ့နော် So in the minority of patients that we encounter who are due to bloodline issues then there will be certain things that we're looking out for and these are patients who present with very early onset of colon cancer usually less than 40 years old they would have multiple family members being affected with the cancer as well as multiple other cancers in addition to just the colon cancer အဲ့တော့အခုလိုမျိုးဟိုကျွန်တော်တို့ဟိုကင်ဆာဖြစ်တဲ့ colon cancer ဖြစ်တဲ့လူနာတော်တော်များမှာပေါ့နော်လူငယ်တွေမှာအဓိကအားဖြင့်တော့ဟိုမျိုးရိုးကြောင့်မဟုတ်ဘူးဆိုရင်အချို့အချက်တွေကိုပြန်ပြီးတော့စဉ်းစားလာရတယ်ပေါ့နော်အထူးသဖြင့်တော့အသက်40မတိုင်ခင်ဖြစ်တဲ့လူနာတွေမှာဆိုရင်အခြားကင်ဆာတွေများဖြစ်နေသလားဆိုတာမျိုးလည်းထပ်ပြီးတော့စဉ်းစားလာကြတယ်ပေါ့ဟုတ်ကဲ့ပါယောဂနဲ့ပတ်သက်ပြီးရတယ်เนาะတော်တော်ဟိုစိုးရင်ရပါတယ်အဖြစ်လို့ဆိုတော့ခုနောက်ပိုင်းမှာလူငယ်တွေမှာဖြစ်များတော့ငါထင်ပေါ့เนาะဟိုစားသောက်မှုပုံစံတွေလည်းပြောင်းလာတယ်လို့ထင်ရပါတယ်เนาะဒီကြောင်းလားဒီကြောင်းနေကြောင်းလည်းအခြေခံမယ်လို့ထင်ပါတယ်နောက်တစ်ခုအနေနဲ့ငါသိချင်တာကကြတော့အခုဒီအစာအောင်းအိမ်နဲ့ပေါ့เนาะဥမာကြီးကင်ဆာပေါ့เนาะအတိတ်ကအနေနဲ့ဆိုရင်တော့ဒါဘသူတွေမှာတော့ပို့ပြီးတော့ဖြစ်နိုင်ခြေကြီးများနေမလဲပြီးတော့သူတို့အနေနဲ့ဆိုရင်ကြိုတင်ပြီးတော့ပေါ့เนาะဒါရှေ့ပြေးပေါ့သိရှိနိုင်မဲ့ဒါလက္ခဏာတွေဟိုကြိုတင်ပြင်ဆင်ထားလို့ရတာပေါ့เนาะဒီလိုလူကဒီလိုလက္ခဏာပေါ်နေပြီဆိုရင်တော့တတိထားရမယ်ပေါ့เนาะအဲ့ဒီDr. Richard, you mentioned about some of the factors that might be also causing the colorectal cancer. So the next questions would be interesting about what would be, who would be the having the risk of colorectal cancers and other possibility that we can see the early warning signs of the early detections and early signs of colorectal cancers. Okay, so colorectal cancer risk factors, I think we can divide them into lifestyle issues as well as maybe hereditary factors. Hereditary factors, number one, will be a strong family history of colon cancer. In particular, families with multiple members with colon cancers, young age of colon cancers. So that's the prime thing that we look out for when we see a new patient, especially a young patient.အဓိကတော့ကဟိုမိကောမှာပေါ့နော်အစာအဝိုင်းအိမ်နဲ့ဥမာကြီးကင်ဆာကဘယ်သူတွေမှာဖြစ်နိုင်လဲကိုရီစစောစီရောသိလို့ရနိုင်မလားပေါ့နော်ဆရာကြီးကတော့ပြောပါတော့အဓိကတော့နှစ်ပိုင်းပေါ့နှစ်ပိုင်းခွဲလို့ရတယ်အဓိကတော့ life sign ကြောင့်လားဒါမို့လို့ရှိရင်မျိုးရိုးစင်ဆက်အဲဒီလိုမျိုးမျိုးရိုးလိုက်တာကြောင့်လားပေါ့နော်အဲလိုမျိုးပြောတယ်ပေါ့အဲ့တော့မျိုးရိုးလိုက်တဲ့နေရာမှာဆိုရင်လည်းဥမာဆိုရင် family history ပြန်ကြည့်ရမယ်မိသားစုရာဇဝင်နေပြန်ကြည့်ရမယ်ပေါ့နော်ဒီလိုအချက်တွေပြန်ကြည့်ပြီးတော့ကျွန်တော်တို့သိနိုင်တယ်ပေါ့ I think the second most important factor is medical problem. Some patients have got chronic inflammation of the large intestine. We call that inflammatory bowel disease.
these patients have a high risk of colon cancers, and these are patients whom we want to do regular checks on to make sure that we catch them before they develop colon cancers. အဲ့တော့ခုနပြောတဲ့ဟိုအချက်အပြင်ပေါ့နော်လူမျိုးရိုးလိုက်တာအပြင်ကြံတဲ့ဒီလူနာရဲ့ဟိုအခြေအနေကိုလည်းပြန်ပြီးတော့ကြည့်ရမယ်ပေါ့အဲ့တော့ဒီလူနာရဲ့အခြေကသူ့ရဲ့အရင်အခြေအနေတော့ဥယောင်ယောဂခံစားမှုတဲ့သူမျိုးလားအဲ့အဲ့လိုမျိုးလူနာတွေမှာလည်းဒါတတိထားတဲ့နေပေါ့နော် So those are less controllable factors and there are some factors which are lifestyle related and they can be controlled and that has a lot to do with our diet our lifestyle I think our studies have shown that a diet full of vegetables and fruitswill be useful in terms of preventing colon cancers, reduce red meat intake, alcohol, reduce tobacco. Those are all very useful in terms of cancer prevention. အရကုနာပြောရတဲ့ချက်မှာအရင်က1 byte ဘိုင်းကိုတန်းရောင်ကြည့်ပြကုသမှုခံယူထားတဲ့လူနာမျိုးအပြင်နောက်တစ်ပိုင်းကကြတော့သူ့ရဲ့ဟို lifestyle ပေါ့နော်အစားအသောက်အနေထိုင်မှာလည်းမူတည်သေးတယ်ပေါ့တော့အစားအသောက်ဘိုင်းမှာဆိုရင်ခုနောက်ပိုင်းဒီစားတဲ့ကိုစားတဲ့အချိန်မှာ fresh vegetables တွေစားရလားဒါမှမဟုတ်အသီးရောလက်ဆက်တဲ့အသီးနှံတွေဒါမျိုးစားဖို့လည်းလိုအပ်တယ်ပေါ့နော်ဒီလိုမျိုးနောက်တစ်ခါကျတော့နောက်တစ်ခါဆေးလေးတောက်တဲ့သူတွေနော်အနီရောင်အသားအញ្ញံစားတဲ့သူ red meat တွေနောက်တစ်ခါalcohol အလွန်ကြောင့်တောက်တဲ့သူမျိုးတွေဒီမှာလည်းဖြစ်နိုင်တယ်ပေါ့နော်နောက်တစ်ခုကကြတော့အမဒီအစာဟောင်းအိမ်နဲ့ဥမာရေးကင်ဆာယောဂါကိုပေါ့နော်ဆော့ဆော့ဆစ်ဆစ်နဲ့ဒီတွေ့ရှိနိုင်တဲ့ကျန်းမာရေးစစ်ဆေးမှုနည်းလမ်းတွေနဲ့အတူတူဘုကခွဲနိုင်တဲ့နည်းလမ်းတွေရှိတယ်ဆိုလို့ရှင်လေပရိသတ်တွေကြိုတင်ကာကွယ်လို့ရအောင်ကြိုတင်သိရှိလို့ရအောင်ဘာတွေများလဲဆိုတာလည်းဆေးရုံတစ်ချက်လောက်မေးပြပါအောင်ရှင် Thank you it's also another interesting questions especially personally for me as well because you mentioned about who are the risk factors and who are at risk of having colorectal cancers and the next question is about is it possible to prevent having colorectal cancerAnd what could we done for preventive measures or options? It would be very interesting to hear your thoughts. So when it comes to cancer, all of us like to prevent cancer. The best is we don't never get it. But if you should have it, then the whole idea is to pick it up early so that we can give it the best treatment early with the best treatment outcomes. So in terms of prevention, I would say that a healthy diet, lifestyle changes, alcohol, tobacco, those will be all important to prevent. If we have a strong family history, then it's important to seek a medical consultation to do periodic checks and screenings to detect any early abnormality. So despite our best efforts, some patients still do develop cancers. And in this group of patients, it's best that we find them early. And I will say that cancer screening will be very effective in colon cancer. There are many methods which we can screen for colon cancer and include a scope or stool blood testing. Thank you very much, Dr. Richard. I think it's very interesting for all of us, especially who I think everyone is very concerned and very, very worried about how to prevent cancers, right? So, အဓိကတော့ဆရာကြီးပြောရတဲ့ချက်ကတော့အခုလိုမျိုးအစာဟောင်းအိမ်နဲ့ဥမာကြီးကင်ဆာကိုစောစောဆီသိပြီးတော့ဘလိုနည်းလမ်းနေနဲ့ကာကွယ်နိုင်မလဲပေါ့နော်အဓိကကတော့ဆရာကြီးပြောရတာနှစ်ချက်ပေါ့အဓိကကတော့ healthy lifestyle မှာဆိုကျွန်တော်တို့စားတဲ့အစာအသောက် diet တွေပါမယ်နောက်တစ်ခုကကျတော့ lifestyle changes ပေါ့ဒါလေးတွေတတိချရမယ်အဲ့ဒါအပြင်တကယ်လို့များဟိုမျိုးရိုးကြောင့်ဟိုရှိတဲ့မျိုးရိုးမှာလည်း cancer ရှိတဲ့သူတွေဆိုတော့အဓိကကတော့ colon cancer ကိုအဓိကဟိုကာကွယ်နိုင်ကုသနိုင်တဲ့နည်းလမ်းကတော့ periodic medical checkup ပေါ့နော် medical checkup လုပ်တဲ့ရံဖန်ရံခါလုပ်တဲ့ပေါ့အဲ့လိုမျိုးလုပ်တဲ့နေရာမှာလည်းဟိုကျွန်တော်တို့နည်းလမ်းတွေကတော့မျိုးမျိုးရှိတယ်ပေါ့အမဆိုကျွန်တော်တို့ scope ကြည့်တာမျိုးနောက်တစ်ခါကျတော့ကျွန်တော်တို့ fee ဟိုဒီ messenger မှာသွေးစစ်တာမျိုးပေါ့နော်ဒါမျိုးလေးတွေကျွန်တော်တို့လုပ်လို့ရပါတယ် In terms of cancer screening there are two main methods which you can consider and they are approved by most guidelines they'll say that once you reach the age of 50 years old we should do a colonoscope so it's essentially putting a tube with a camera at the end of it through our back passage and to inspect the intestine the large intestine and if that's negative we only need to do it once every 10It's very interesting. It's very interesting. Thank you very much, Dr. Richard. ဆရာကြီးပြန်ပြီးတော့သူထပ်ပြီးတော့ဖြည့်ဆောင်ထားတာပေါ့နော်။တကယ်တော့ဟိုဆေးပညာ guideline တွေအရဆိုရင်ကျမတို့ဒီလိုမျိုးဟိုစစ်ဆေးလို့ရတဲ့ဟိုအဓိကနေလဲနှစ်နည်းရှိရယ်ပေါ့နော်။အဓိကတော့အသက်50လောက်ရောက်ပြီဆိုရင်ကျမတို့ဥမာကြီးအတွင်းကြီးမှန်ပြောင်းစကြည့်ဖို့လိုတယ်ပေါ့နော်။အဲ့တော့မှန်ပြောင်းကြည့်မယ်ဆိုရင်တော့ result ကတော့နှစ်မျိုးဖြစ်နိုင်တာပေါ့ negative. Negative ဖြစ်မယ်ဆိုရင်တော့ကျမတို့နောက်10နှစ်လောက်ကြာမှဒီဟာကိုပြန်ပြီးတော့ဖြတ်ကြည့်ဖို့လိုတယ်။ဟုတ်ကဲ့။တစ်ခါဆက်လိုက်တာ။ဟုတ်ကဲ့။ Why would you say 10 years is because the colon cancer doesn't happen overnight. It usually starts from a normal to an abnormal mass of tissue to develop a cancer. And the process takes about 10 years. So if you can find it early, you can remove it when it's abnormal before it turns into a cancerous stage. And that's why you do a scope. But if the scope is clear and it's good, then you don't need to repeat it so often.
အဓိကကတော့ဟိုကျမတို့ဟိုအံ့ဩသွားတယ်လို့ပေါ့နော်ဟို10နှစ်မှကြာမှာဆိုတော့လေနော်ဆိုတော့အဓိကကတော့ဆရာကြီးပြောသွားတာတော့ဟိုလိုမျိုး colon cancer ဆိုတာတညရဲပြောင်းသွားအောင်မဟုတ်ဖြစ်နိုင်တာမဟုတ်ဘူးနော်အဓိကကတော့ဟိုဟိုကျမတို့ဟိုရက်သားနားလည်မှုစကားနဲ့ပြောရမယ်ဆိုတော့ cells တွေက normal cells တွေရှိတယ် normal cells ကနေပြီးတော့သူက abnormal ဖြစ်လာတယ် abnormal ကနေမှနောက်မှ mass လို့ခေါ်တဲ့အကျိတ်ဖြစ်တာတို့ဒါမျိုးတွေပြောင်းသွားနိုင်တယ်ပေါ့နော်ဒီအဓိကတော့ colonoscopy စစ်တယ်ဆိုတာကဒီ cells က normal ဖြစ်သလား abnormal ဖြစ်သလားဒါမျိုးကိုစစ်တယ်အတွက်ကြောင့်ကျမတို့10နှစ်လောက်မှလုပ်လို့ရတာပေါ့နော်And Dr. Richard, so the result is positive, and what about if it is becomes positive? Okay, so if it becomes positive, and that's the purpose of the scope is to find something. If you find it, then you got to deal with it. The first thing the doctors would do is to take a piece of biopsy during the scope itself to send for testing. And if that turns to be cancerous, then the doctors will need to do complete checking, find out the stage, and then do the appropriate treatment.အဲ့တော့ကျမတို့ကနောက်ဆရာကြီးပထမပြောတဲ့အချက်ကတော့မတွေ့ဘူးဆိုရင်တော့ဘာမှမဖြစ်ဘူးနောက်ဆယ်နှစ်မှဆက်လုပ်ပေါ့တကယ်လို့တွေ့တယ်ဆိုရင်တော့ကျမတို့ဒီအသားစားယူပြီးတော့ biopsy လုပ်မယ်အဲ့ဒီ biopsy ကနေပြီးတော့ base stage ကိုရောက်နေရလဲဆိုတော့ကြည့်မယ်ပြီးရင်တင့်တော်တဲ့ဟို treatment ပေးဖို့အတွက်ကိုကုသနေယူဖို့အတွက်ဆက်လုပ်မယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ For some of us who do not like a scope we can also do an alternative method which is to check the feces for blood so in colon cancer the cancer can bleedSmall traces of blood can be in the stools, and you can check the stools for blood. Mm-hmm. That is less invasive for those people who do not like to put a scope.โอเคชวนแท้เอลูหอดๆหอดๆอธิการเราโสโคปจีแท้ไล่ไปเลยสุดว่ากันซ่าก็บ่รู้ขึ้นมาเลยป่ะเนาะอู้จောက်แท้ตัวนี้ด้วยแล้วนะออลเทอเนทีฟออปชั่นนี้ใช่เลยป่ะเนาะอธิการเรากูมิสินป่ะมิสินก็หนีไปแล้วต้วยป่าได้เพราะฉะนั้นตะคาลีจ้าเราดีมิสินมาป่าได้ต้วยอ่ะตามแม่ญัสิเนี่ยไม่เห็นหน่ายป่ะเนาะไม่เห็นหน่ายเนี่ยดีต้วยမျိုးโสสิชินอาเพียงเลยได้ရှိနိုင်มาได้โอเคครับရှင်ဒီစစ်တမားရေစစ်တမားရေ Thank you so much အဲ့တော့အခုဆိုလို့ရှိရင်တော့ဒါတော်တော်များများလောင်းသိသွားပြီပေါ့နော်ဥမာကြီးကင်ဆာနဲ့ပတ်သက်ပြီးတော့အဲဒေါက်တာရစ်ချတ်ပြောတဲ့အရာကောနောက်ပြန်မှန်းရေပြန်ပြီးတော့ပြောပြီးရဲ့အရာကိုဆိုရင်တော့ဟိုလူတိုင်းမှာတော့မျိုးရိုးရှိတယ်မျိုးရိုးမရှိရင်ဟိုတခုတည်းနဲ့တော့စိတ်ချလို့မရဘူးပေါ့နော်ကိုယ့်ရဲ့ lifestyle ကဖြစ်လိဖြစ်တာရှိတာဖြစ်ပါတယ်အဲ့တော့အခုဆိုလို့ရှိရင်တော့ပရိသတ်တွေအတွက်ကိုပထမပိုင်းဆွေးနွေးမှုပြီးသွားတဲ့အခါမျိုးမှာနောက်တစ်ပိုင်းမှာဆိုရင်တော့ပရိသတ်တွေသိချင်တဲ့အကြောင်းအရာတွေပြန်လည်ပြီးမိမျက်နိုင်အောင်ဖြစ်ပါရှင်နောက်တစ်ပိုင်းမှာပြန်တွေ့ရအောင်နော်ဒီပြမစီစံလေးပြန်လည်ပြည့်ကြုံဆိုပါရရှင်အခုဆိုရင်တော့လောင်းမှုဆွေးနွေးနေတာလူငယ်တွေမှာအဖြစ်များနေတဲ့ဥမိုင်းကင်ဆာနဲ့ပတ်သက်လို့ဆွေးနွေးနေတာပါဒီတော့ကိုဆိုရင်တော့ Parkway Cancer Center Singapore ရဲ့ဝါရီအတိုင်းမကကင်ဆာအထူးကုဆရာဝန်ကြီးဖြစ်တဲ့ Dr. Richard Kwok နဲ့ကျွန်တော်ဆွေးနွေးနေတာဖြစ်ပါတယ်အဲ့တော့ဒီချိန်မျိုးမှာဆိုလို့ရှိရင်ဥမိုင်းကင်ဆာနဲ့ပတ်သက်လို့ခုနကတော့လောင်းလို့ဘယ်လိုမျိုးတွေသိနိုင်လဲဘယ်လိုစစ်ဆေးလို့ရလဲပေါ့နော်ဒါတွေသေချာမိမြန်ခဲ့ရဆိုတော့အခုပြိသက်ဒီဘက်ကနေပြီးတော့ဒီရောဂါနဲ့ပတ်သက်လို့ကိုဘာတွေသိချင်နေလဲဆိုတော့လည်းထပ်မံပြီးတော့ဖုန်းဆက်ပြီးမိမြန်နိုင်ပါပါရှင်ဟုတ်ကဲ့ပါဖုန်းခေါ်လို့ရပါပြီနော်ဟုတ်ကဲ့ပါဖုန်းနံပါတ်ကတော့39450555466ပဲဖြစ်ပါရှင်ဟုတ်ခေါ်တဲ့ခါမှာဆွေးနေတာပြင်ရဲ့ပြောနေကြတိုင်းပဲတီတီတန်လေးတို့ပြပါနော်ဟုတ်ကဲ့ဟုတ်ကဲ့ဆရာကြီးကဒီအချိန်မရတဲ့ခြားလေးရတာပြည့်စုံတိုင်ပင်လို့ရအောင်လို့အစီအစဉ်ရောက်လာတာဆိုပရိသတ်တွေအနေနဲ့သိချင်တဲ့အကြောင်းအရာကိုဒါရိုက်ဖုန်းခေါ်လို့ရပါတယ်ပြီးသွားလို့ရှင် TV တန်လေးတိုးပြီးတော့မှကိုသိချင်တဲ့အကြောင်းအရာလေးကိုဒါရိုက်လေးမပြဖို့လည်းမေတ္တာရက်ခံချင်ပါတယ်ရှင်လာမယ့်နေ့ဒါရိုက်ဖုန်းပြောပြပါနော်ဟုတ်ကဲ့ပါအော်ဦးမေပတ်သက်တော့အလောင်းတို့ဒါပြည်မနိုင်ငံဆိုလဲအစားအသောက်ဆုံးရတယ်နော်ဒီခါကျတော့ဟိုဝမ်းမှန်တာဝမ်းချုပ်တာဒါမျိုးရိုးစုံရှိတာဖြစ်တဲ့အတွက်ကိုသိချင်တဲ့အကြောင်းအရာကိုဒါဆရာကြီးအယောင်လာတော့မှမင်းမြတ်ပေးပါရှင်ဟုတ်ကဲ့ပါအလောင်းမပြောနေကြသလားရှိရလေ။ဦးကအစားထိုးလို့လည်းမရဘူးလေ။အဲဒါကြောင့်မစားပါနဲ့အရင်။ Hello မင်္ဂလာပါ။ခေတ္တပြုံးမေးစီစဉ်ရပါရှင့်။ဩဟုတ်ပါမယ်။ဟုတ်ပါမယ်။လေးလေးကလေးတစ်ခုတော့မေးချင်တယ်။ဟုတ်ကဲ့မေးပါရှင့်။ဟုတ်။ဟိုလေးမလေးချောင်းနဲ့ပေါ့နော်။အစားဟောအာအစားဟောအဲ့ဒီအဲ့ဒီဥမစီကိုပေါ့နော်။အဲ့ဒီစင်စာတွေပြင်နေတယ်။မင်းတို့ကဘယ်လိုခွဲခြားလို့ရမလဲမှာအဲ့ဒါလေးသိချင်ပါမယ်။ဩဟုတ်ပြီ။ဒီမလေးလက္ခဏာရဲ့တည်သိချင်တာပေါ့နော်။ဟုတ်ကဲ့ဟုတ်ကဲ့မှာဟုတ်ပြီဟုတ်ပြီမေးပေးပါမယ်ညီမလေးပေးရဆက်တာလေဟုတ်ကဲ့ကျေးဇူးပါညီမကဟင်းသလားပါမှာဟင်းသလားကျေးဇူးတင်ပါရှင့်ဟုတ်ကဲ့ပါဟုတ်ဟုတ်မှာကျေးဇူးပါကျေးဇူးပါဟုတ်ကဲ့အဲဒါတော့လောင်းတော်တော်များများသိကျင်ကြတယ်ပေါ့နော်အဓိကတော့ဥမိုင်းကင်ဆာတွေအစာဝင်ကင်ဆာတွေဒါနဲ့ပတ်သက်ပြီးရောပေါ့နော်ဘယ်လိုမျိုးထူးခြားခြားလက္ခဏာတွေပြမယ်ဆိုရင်တော့ကိုရီးယားဒါနဲ့ပတ်သက်ပြီးရောစိတ်ပူရမလဲပေါ့နော်ဘယ်လိုခွဲခြားရမလဲပေါ့ခွဲခြားမလို့နေကောင်းယောဂာနဲ့ဥမိုင်းကင်ဆာဘယ်လိုခွဲခြားလို့ခွဲခြားရမလဲဘာဆိုဥဝဲဆိုရင်ယောဂာကြာဆိုโอเคSo the first question came also very interesting personally for all of us again is about how do we distinguish piles and colorectal cancers Okay, so firstly, piles is benign condition, it's not a cancer. And piles is actually very common, far more common than cancer. But the presentation has some overlap and there are some differences as well. So first and foremost, a pile is a swollen vein that sometimes starts from the rectum and it appears below into the anal canal.
အဲ့တော့ဟိုအဓိကဟိုခုနမေကောပေါ့နော်လေကောင်းတဲ့ဒီ colorectal cancer တွေနဲ့ဘယ်လိုမျိုးကွာမလဲသူတို့ရဲ့လက္ခဏာရက်တွေဘယ်လိုမျိုးရှိမလဲပေါ့နော်ဆိုတော့ဆရာကြီးကတော့ပြောတာလေကောင်းကတော့တော်တော်လေးအဖြစ်များတဲ့ယောဂါပေါ့နော်ဆိုတော့ဖြစ်ကြတယ်မလေကောင်းကတော့ cancer မဟုတ်ဘူးသူကအဓိကသွေးပြင်ကြောတွေရောင်လာတာပေါ့နော်ရောင်တော့သူကအဓိကတော့အစာဟောင်းအိမ်မှာစပြီး retail မှာစပြီးရောင်လာတာရောင်လာပြီးတော့ဒီတောက်လျှောက်လမ်းကြောင်းကနေပြီးတော့မှသူကစအိုမှာပြန်ပြီးတော့ဒီလိုမျိုးဟိုလက္ခဏာတွေ့တာပေါ့နော်ဟုတ်ကဲ့ So the patient would usually present with some pain because the veins are swollen they're congested There may be some bleeding when they pass motion, and there will be some soreness around the anal area. အော်ဒီ pulse မှာဒီလေကောင်းဖြစ်လို့ရှင်တော့သူကဟိုနာမယ်။နောက်တစ်ခုကကြတော့ဒီ message မှာဟိုဒီသူဟိုသွေးလေးပါတတ်တယ်ပေါ့နော် sensation motion. And one of the main reasons for pulse is actually constipation. And patients have difficulty passing motion. They keep pushing, and therefore the veins become congested and they come down. ဟုတ်တယ်ဟိုအဓိကကတော့ဒီ pulse ဒီလေကောင်းဖြစ်တယ်ဆိုတာဒါဝင်းချုပ်တဲ့လူနာတွေမှာဖြစ်မှာနော်ဝင်းချုပ်တဲ့ခါကျသူကဒီမဆန်ဆွန်းတဲ့အခါမှာသူညှစ်ပြီးတဲ့အခါမှာဒီသွေးကြောတွေကပြန်ပြီးတော့နာလာမယ်သွေးကြောတွေကနေသွေးပါတဲ့အခြေအနေကြောင့်ပေါ့နော် And the appearance of the pulse is actually quite typical so if you see a general doctor a general physician upon checking they should be able to tell you that this is a pulse or not a pulse အော်လေကောင်းလို့ပြောလို့ရှင်ဟိုပုံမှန်ဟိုဆရာဝန်သွားပြလို့ရှင်လဲတိတာနိုင်တယ်ပေါ့နော်တိတိတတ်တာနဲ့ဒါလေကောင်းလားဆိုတာကိုခွဲခြားလို့ရတယ်ဟုတ်တယ် in opposite model the colon cancer presents a little bit differently patients will usually have a change in bowel habits they usually may have complaints of diarrhea constipation or alternating constipation with diarrhea they may have fatigue weight lossand low blood because the cancer may be bleeding quietly inside causing the blood to be low and these are some of the differences the overlap of it will be mainly the low blood because the pulse can cause bleeding in colon cancer rectal cancer they can cause bleeding as well အရောကနဟို colon cancer မှာတော့အဓိကတော့ဟိုထူးခြားချက်ကတော့သူဒီဝန်းသွားတဲ့ဟိုအလေးထားတွေဟိုပြောင်းလာတယ်ပေါ့နော်အဓိကတော့ဝန်းချုံမယ်အာပြီးရင်ခါကျဝန်းလျှောမယ်ဝန်းပြတ်မယ်အာတလက်စီဝန်းလျှောဝန်းပြတ်နဲ့အပြင်ဝန်းချုံတာဒါမျိုးလည်းပေါင်းပြီးတော့ဖြစ်နိုင်တယ်ပေါ့နော်နောက်တစ်ခုကကျတော့ဒီမစင်ထဲမှာသွေးပါနိုင်တယ်အဲနောက်တစ်ခုကကျတော့အဲ့လိုမျိုးမစင်ထဲမှာသွေးပါတဲ့အတွက်ကြောင့်ခန္ဓာကိုယ်ထဲမှာသူကသွေးဒီလိုမျိုးဟိုတစိမ့်စိမ့်ယူနေတဲ့ပုံစံမျိုးဖြစ်နေတဲ့အတွက်ကြောင့်ဒီခန္ဓာကိုယ်ထဲမှာရှိတဲ့ red blood cells ကြီးကတဖြည်းဖြည်းတော့နည်းလာတယ်ပေါ့နော်နည်းလာတော့လူကဟိုပင်ပန်းလာမယ် fatigue ညောင်းလာမယ်အဲ့လိုမျိုးတွေဖြစ်တတ်တယ်ပေါ့နော်အဓိကကတော့ဒီ pulse နဲ့ colon cancer နှစ်ခုဟိုလက္ခဏာရဲ့တူတာကတော့ဒီမစင်ထဲမှာသွေးပါတယ်ဆိုရဲဟာတော့တူနေပေါ့နော်ဒါပေမဲ့ဟိုခုနပြောတဲ့ဟာကတော့ဒါလေးတွေကတော့ခံစားရတဲ့ခုန power ဒီ habits ကတော့ပြောင်းလဲဒါလေးကတော့မတူတဲ့ချက်လေးပေါ့နော်ဟုတ်ကဲ့ပါရှင်ဒါတော်တော်လေးကစားရတယ်ဆိုတော့ဟုတ်တုံးတော့အနာရောနာလာရောသိမယ်ကင်ဆာကြတော့เนาะတချို့ကရမနာပဲလေးပဲလောင်းအန်ရရှိနိုင်တာဖြစ်တဲ့အတွက်ဒါနဲ့ပတ်သက်ပြီးခရီးစိုက်ဖို့ပါရှင်အခုတော့ဒီယောဂနှစ်ခုရဲ့လက္ခဏာကြွားချချက်တွေအကြောင်းဆွေးနွေးပြတော့တာပါပြည်သက်တွေလည်းကျင်းနေမယ်လို့ထင်ပါတယ်ဟင်္ဒရာညီမလေးဖုန်းဆက်ထားဆိုတော့လေအနောက်ထပ်မိကုန်းလေးထပ်ပြီးတော့မိလို့ရပါတယ်ဖုန်းခေါ်ပြီးတော့နော်တကယ်လို့တူနေတော့လည်းညီမလေးတူစနေတူပြီးတော့သိချင်တဲ့အကြောင်းအရာတွေတိုင်းဖုန်းခေါ်တဲ့အခါမှာဆိုတခြားပြည်သက်တွေလည်းတကယ်ဘဟုသတ္တရပါတယ်နော်ဟုတ်ကဲ့ပါမပေါ့တော့အကောင်းဆုံးပါပဲနော်ဒီခါလေးဆရာဝန်နဲ့တိုင်ပင်ပြီးတော့တခုကိုအနေနဲ့ဒီလိုလက္ခဏာတွေပြနေပြီဆိုရင်နော်ကလေးမိနေပြီဆိုတော့တန်တရားရှိလို့ရှင်စစ်ဆေးဖို့ပေါ့နော်။လူတွေကများသောဖြင့်စစ်ဆေးတဲ့အခါမှာယောဂပေါ်လာမှာကြောက်တယ်ပေါ့။ဒါပေမဲ့အဲစစ်လိုက်လို့ယောဂပေါ်လာတဲ့ကိုနောက်ဆုံးမှသိလိုက်ရအူအောင်ကြောက်ဖို့ကောင်းတယ်။ဒါကြောင့်မလို့ယောဂနဲ့ပတ်သက်ပြီးတော့အကိုအနေနဲ့တန်တရားရှိလာပြီဆိုတော့ကျွန်တော်လေးစစ်ဆေးဒီလိုယောဂတွေဆိုတချို့ကရှက်ကြတာပေါ့နော်။ရှက်ကြတာကြောက်ကြတာတွေကနေပိုဆိုးသွားမှာပိုဆိုးတဲ့ဒီအခြေအနေတွေဆိုရင်ပို့ပြီးတော့လည်းဒုက္ခရောက်တယ်ကိုယ်အတွက်လည်းမကောင်းပါဘူးနော်။ဟုတ်ကဲ့ပါ။ဒီဆိုင်ပါရှင်။နောက်တစ်ဖုန်းကောထင်ပါတယ်နော်။ Hello အော်ဖုန်းရတဲ့ကြာအောင်ထပ်ပြီးပြန်ကြာဖုန်းလေးတခြားလေးခေါ်ပေးပါရှင်အဲ့တော့ဟိုဆရာကြီးရောက်တော့ကြာတော့တောင်းလို့ကန်ကောင်းနေပေါ့နော်အတွေ့အုံမှာမိမြရတယ်နိုင်ငံတကာအတွေ့အကြုံတွေနဲ့ရှင်ပြောသိရတာဖြစ်တဲ့အတွက်ဖုန်းလေးတခြားလေးခေါ်ဆုံးပေးပါအဲ့တော့ဒီလက္ခဏာရဲ့ဒီနဲ့ပတ်သက်လို့ပေါ့နော်အကယ်၍ကိုယ်မှာရှိနေရဆိုလို့ရှင်လည်းခရီးစိုက်ပါအဓိကတော့ကိုယ့်ရဲ့ဒီယောဂနဲ့ပတ်သက်ပြီးစိတ်ပူပေါ်ကတော့ဝမ်းသွားတဲ့အလေးထားလေးနဲ့ခရီးစိုက်ပေါ့ပါရှင် Hello မင်္ဂလာပါခင်ဗျပြောမိချင်ရပါရှင်ဟုတ်ပါတယ်မာဒီခုလောက်ဝေးချင်လို့ပါဟုတ်ကဲ့မေးပါရှင်ဟုတ်ကဲ့ဟိုလေအစာဟောင်းအိမ်ငယ်လေးအဥမာကြီးကျင်စာရေယောဂအဆင့်လေးပေါ့နော်ဟုတ်အဲ့လိုမျိုးယောဂအဆင့်နဲ့အကုသမှုနည်းလမ်းလေးသိချင်လို့မှာအော်ဟုတ်ကဲ့ယောဂအဆင့်နဲ့ကုသမှုနည်းလမ်းလေးနော်ကုသမှုနည်းလမ်းလေးပေါ့နော်ဟုတ်ကဲ့ဆရာကြီးမေးပေးပါအောင်ဟုတ်ကဲ့ပါရှင့်မေးပေးပါမယ်ဘယ်ရက်ဆက်တာလဲရှင့်ရန်ကုန်ကပါပဲမှာအရင်ကကျေးဇူးပါနော်ဟုတ်ကဲ့ပါရှင့်ဟုတ်ကဲ့ပါဟုတ်ကဲ့ပါโอเคဒီတခါကျတော့အဆောင်အောင်အိမ်နဲ့ဥမာကြီးကန်ဆာနဲ့အဆင့်ဆင့်ပေါ့သူကကန်ဆာ stage တွေရှိတာဆိုအဲ့ stage တွေနဲ့သူ့ရဲ့အဆင့်လိုက်ကုသမှုပိုင်းတွေသိချင်ပါရှင့် Okay so this question comes from a little bit more details about the colorectal cancers which stages could be occurred in colorectal cancer and what would be the relevant and suited treatment therapies or options to treat for all stages Okay So as with all cancers,
there's usually a staging process. In colon cancer, we divide them into four stages, 1, 2, 3, and 4. The bigger the number, the more serious is the condition. The colon cancer ma bo no adika ro na pai shi ba colon cancer a yin pyo me bo no ro colon cancer ma ro stage ka 1 2 3 4 so pi ro ma shi nai ne stage shi mya la ra ne mya tru ye ho ku ta bo ni lan ni ya le pu pi ro ma ho details pu phit la ra bo no. So in very simplistic terms, stage 1 and 2 is when the disease is still confined within the colon and it has not spread anywhere. In stage 3 is when the disease has gone to the surrounding lymph node, and stage 4 is when the spread of the disease to other organs, including the lung, the liver, and the bones. Stage 1 and 2 are cancer. So the second part of the question is, what is the treatment? Indeed. So the treatment depends on the stage of the disease, and it also depends on whether this is colon or the rectum. There's a slight difference between colon and rectum. The rectum is the lowest end of the large intestine. Treatment therapies the options they sheet the label. Cancer look for it, Golomaleshi Nana Nadukua, Red Tem Surale, Mid Halumia Bona, Red Terra, Saha, a cancer bona, Saha, a ale, Gulumu, Gulurede, cancer, Lupiolusia, Saha, a the Umaji Zura, Nakua Duane, it's a sunny. So let's start talking about colon cancer first. In colon cancer stage 1 to 4, 1 and 2 is generally treated with surgery alone. In small groups of patients with stage 2 disease with high risk features, they may need chemotherapy. So that's one, stage 1 and stage 2. For stage 3 patients, they need surgery and chemotherapy for a period of about 6 months. Stage 3 ma jaro surgery plus chemo ba lo re bo no cancer se twin ku da ni ne khwe sei mu na khu pao mi lou da bo ro a chho lu na re ma ro tu ga di hu high risk stage 2 kho da bo stage 2 ma be ne ne le myin ne le lu na myo ma so yin no chemo le tong tin na myo le shi ba de. And the thinking of the strategy behind it is that as the numbers of the stages get higher, the risk of relapse gets higher, the risk of it being spread is higher. So which is why you need something more than surgery alone to prevent relapse at other places. This is where the chemo comes in. It's either taken as a pill or injection, and the medicine can then go around the body to tackle the small cancer cells to prevent relapse. And in rectal cancer, it's a little bit more different. The reason is because the rectum is the tail end of the large intestine. It's right in our pelvis. Surgery is more difficult to remove the tumor completely, so the risk of relapse within the pelvis is high. And therefore, we add on radiation to protect the pelvis. Rectal cancer loop your sahong in cancer. No, sahong in our tomorrow who pure areas that are who dimples on your queen. So, Bobby or Kakere, any Kakere that down who tomorrow don't yet who treatment in mass and my radiation ni lady by tapiro since I live. ဆွေးနွေးနေတာစိတ်ပူစိတ်ပူတာပေါ့နော်အဲဒါတော့ဟိုဝမ်းနဲ့ပတ်သက်တဲ့အလေးထားတွေပါလေဆိုတော့ဒါတော့မင်းများမှာဒါမျိုးကရံဖန်ကဖြစ်တတ်တာဆိုတော့လေအဲဒါတို့မျိုးဖြစ်လာခြင်းလို့ရှင်နေတေချာလေးစစ်ဆေးဖို့နေလိုပါတယ်ပြီးတော့ရှင်ခေတ်တပြုံအစီအစဉ်ရပါကြော်ပါဟုတ်ဟုတ်မှာဒီကုလားမဖြစ်ဘူးနော်အဲ့ဥမကြီးပြင်စာဘောနော်ပြတ်ပြင်ကိုလို့ရမလားဘောနော်ဒါမှမဟုတ်ဘောမှာခြားက
ထမှန်ကိုသွားလို့ရမလားအဲဒါမှမဟုတ်ဘောနော်အဲ့ဟိုဘောသူတို့ကရှင်ကြပြီးမကုတ်ဘူးကိုသားမမပြုတ်လို့ရှင်ဘောနော်ပြန်ပြီးတော့ပါယောဂရှင်ကပြန်ချက်နိုင်လားအဲ့ဒါလေးသိချင်လို့ပါဟုတ်ဟုတ်ကဲ့ပါမေးပြပါမယ်နော်ညီမလေးကရက်ဆက်တာလေဟုတ်ဟုတ်ညီမဟိုဝါရင်ငွားပါပဲရှင်ငွားပဲဆက်တာနော်ဟုတ်ကဲ့ပါမေးပြပါရှင်ကျေးဇူးပါဟုတ်ဟုတ်ကျေးဇူးပါကျေးဇူးပါရှင်မေးသားတာနော်တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်နော်ဥမာကြီးကင်ဆာနဲ့ပတ်သက်လို့ပေါ့နော်အဲ့တော့ဥမာကြီးကင်ဆာနဲ့ပတ်သက်လို့ဖြစ်သွားပြီဆိုလို့ရှိရင်ခုနပြောသလိုခွဲစိတ်မှုတစ်ခုတည်းပဲလို့ကလူတွေကခွဲစိတ်ရဆိုစိတ်ပူကြရပေါ့နော်တချို့ကဟိုသွေးနဲ့ပတ်သက်ပြီးတော့မတိတ်တာပါညာဒီလိုကြီးရှိတတ်ကြတော့ခွဲစိတ်တာတစ်ခုနဲ့ပဲရမှာလားဒါမှမဟုတ်တခြားနည်းလမ်းတွေရှိမလားပေါ့ကဲပြီးဒီလိုမျိုးတခြားနည်းလမ်းတွေမှာခွဲစိတ်ခဲ့လို့ဆိုရင်လည်းယောဂဘယ်လိုမျိုးတွေပြန်ပြီးတော့ဖြစ်သွားနိုင်လဲပေါ့ဒီကြောင့်လေးမိထားပါတယ် Okay. Another interesting question that's actually related to your recent answers and advice is about if someone being suffered and diagnosed colon cancer, and is it surgery alone able to cure it? And what would be other treatment or added treatments would be required to make it? So to answer this question, I think we need to look at it from two factors. What is the stage of the disease, and is this a colon or a rectal cancer? Surgery can cure patients whose disease is of early stage. In colon cancer, stage 1 and stage 2 will be treated with surgery alone. Once you get to stage 3, then the patients will need more than just surgery. They will need surgery and chemotherapy to reduce the risk of relapse.အဲ့တော့ဟိုအဓိကဒီလိုမျိုးဖြစ်ပြီးဆိုရင်တော့ဟိုကင်ဆာဖြေဖို့ဖြေရပါတော့နှစ်ချက်ကိုအဓိကထားပြီးတော့ဟိုစဉ်းစားရတယ်ပေါ့တစ်ချက်ကတော့ဒီလူနာရဲ့ stage ဘယ်လောက်ရောက်ပြီလဲအဲ stage က1 2 3လားအဲ့ဒါလည်းကြည့်ရမယ်နောက်တစ်ခုချက်ကတော့ဟိုကိုလိုမာဖြစ်နေတာလားဒါမှမဟုတ် return နာအစာဟောင်းအိမ်မှာဖြစ်တာလားနော်ဥမာကြီးမှာဖြစ်တာလားဒါလေးကိုသိရမယ်ပေါ့အဲ့ဒီနှစ်ခုဟိုအခြေခံပြီးတော့မှသူနဲ့တင့်တော်တဲ့ဟို treatment options ကတော့ပြောင်းသွားတယ်ပေါ့နော်ဥမာဆိုရင်ဟိုကိုလိုမာဆိုပါစို့ကိုလိုမာဖြစ်တယ်ဆိုရင် stage 1နဲ့ 2 မှာဆိုရင် surgery နဲ့ရတယ်ပေါ့အဲ stage 3ရောက်ပြီဆိုရင်တော့ခုနပြောရတဲ့အပိုင်းမှာလဲ surgery နဲ့ chemo နှစ်ခုပေါင်းပြီးတော့မှရမယ်ပေါ့နော် In rectal cancer we are a little bit more aggressive surgery only for stage 1 anything beyond stage 1 let's say we get to stage 2 and a 3 patients will need surgery chemo and radiation because the risk of relapse in this group of patients is maybe a bit higherthe location of relapse is a bit more troublesome and therefore we did a bit more treatment post op okay အဲ့တော့ဟိုအစာဟောင်းအိမ် cancer မှာတော့နည်းနည်းသူကပို့ပြီးတော့ဟိုရှုပ်ထွေးတယ်ပို့ပြီးတော့လည်းဟိုတတိထားရတယ်ဘာလို့လဲဆိုတော့ဟိုအဆင့်1မှာဆိုရင်ခွဲစိတ်ကုသမှုတစ်ခုတဲ့ surgery တစ်ခုလည်းရရတယ်ပေါ့နော်အဆင့်2နဲ့3ဆိုရင်ခွဲစိတ်မှုလိုမယ်နောက်တစ်ခုက chemo cancer ဆေးသွင်းကုသမှုလိုမယ်နောက်တစ်ခုက radiation လို့ခေါ်တဲ့ဓာတ်ရောင်ကြီးပြကုသနည်းတွေလိုတယ်ပေါ့ဆိုတော့ဒီအစာဟောင်းအိမ် cancer ဖြစ်ပြီဆိုရင်သူရဲ့တန်ဖြစ်ပေါ်နိုင်မှုနှုံးကလည်းပို့ပြီးတော့များလာတဲ့အတွက်ကြောင့်ဒီလိုအဆင့်2နဲ့ပေါင်းပြီးတော့လောက်အောင်လုပ်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်။ Thank you so much for your information. ဟုတ်အဲ့တော့အခုဆိုလို့ရှိရင်တော့လာမှုဆွေးနွေးလာတဲ့အပိုင်းမှာဆိုရင်ဒီယောဂါနဲ့ပတ်သက်တဲ့လက္ခဏာတွေပေါ့နော်။နောက်ပြီးအဆင့် like ကုသမှုတွေရယ်။ဟိုကုသမှုတွေမှာထပ်ပြီးသိစိတ်ပြီးတော့ဒီခွင့်စိတ်တာဆိုဘယ်လိုဖြစ်မလဲ။အဲတခါဝါဖြစ်သွားပြီးနောက်ထပ်ပြန်ဖြစ်နိုင်လားဒီအကြောင်းတွေကိုသေချာလေးဆွေးနွေးပြီးတော့အဖြစ်ပါတယ်ရှင်။အဲ့တော့ပရိသတ်တွေဘက်ကလည်းဒါဆရာတို့ပေါ့နော်။ဒါအမှန်ပြန်လေးပြောပြချရတဲ့အချက်လေးတွေကျေးနပ်လိုက်မယ်လို့မျှော်လင့်ပါတယ်ရှင်။အဲ့တော့နောက်ထပ်ဆိုလို့ရှိရင်တော့ပရိသတ်တွေအတွက်ကိုဒါ Facebook ကနေပြီးတော့ပေါ့နော်။မိမြထားတဲ့မိကုန်းလေးတွေကိုဒီဥမာကင်ဆာနဲ့ပတ်သက်လို့ပြန်လေးပြောမိမြပေးမှာဖြစ်ပါတယ်။နောက်တစ်ပိုင်းမှာပြန်တွေ့ရအောင်နော်။ကတိပြုံးအစီအစဉ်လေးပြန်လေးပြည့်ကျုံဆုံးပါရှင်အခုဆိုတော့လောင်းလို့လူငယ်ကြီးမှာအဖြစ်များတဲ့ဦးမိုင်းကင်ဆာနဲ့ပတ်သက်ပြီးတော့ဆွေးနွေးလာနောက်ဆုံးပိုင်းလေးရောက်လာပါပြီဒီတော့ Facebook ကနေပြီးတော့မိမြန်ထားအကြောင်းအရာလေးကိုဆရာတို့ပြန်လေးပြည့်မိမြန်ပေးမှာဖြစ်ပါရှင်မိင်္ဂလာပါအခုနောက်ဆုံးပိုင်းလေးရောက်လာပါပြီပထမဆုံးမိထားတာတော့မန္တလေးကမိကုန်းလေးတစ်ခုပေါ့နော်အေးအေးတန့်ဆိုတဲ့အကောင်ကနေမိထားတာပါကတိပြုံးမိမိင်္ဂလာပါတဲ့မန္တလေးကပါတဲ့ကျမရဲ့အမအစာဟောင်းဝင်ကင်ဆာဖြစ်နေပါတယ်တဲ့ဦးမကြီးအတွင်းကြည့်မှန်ပြောင်းကဆအိုကနေပြီးတော့8စင်တီမီတာအကွာမှာဖြစ်နေရေဆိုပြီးဒီလိုဆက်ဆေးလိုက်တဲ့အခါတွေ့ရတယ်ပေါ့နော်အဲ့တော့အချိတ်ကိုမဖယ်ရှားနိုင်သေးတဲ့အတွက်ကြောင့်မို့လို့ဆက်လက်ပြီးတော့ဘယ်လိုမျိုးဆောင်ရွက်ရမလဲယောဂါဘယ်လိုမျိုးအဆင့်တွေတိုးလာနိုင်လဲပေါ့နော်ဒီကြောင့်လေးမိထားပါတယ်ရှင် So the first, this segment we will be focusing on the questions and inquiries from the Facebook page, and one inquiry came from Mandalay from the Upper City of Myanmar, and her sister being diagnosed CRTM, and according to the colonoscopy results, it shows that the mass is 8 centimeters away from anus, and the mass totally cannot be removed. So what would be the how to manage further?Progress for prognosis. Okay. So the detail is that this mass is 8 centimeters from the anal verge.
I think 8 centimeters is a good distance away, and is technically maybe possible to save the rectum, to save the anus. Sorry, I think as with most patients and all of us are worried about having to wear a bag forever, mm-hmm. and as best as we can, we try to avoid the bag. အဲ့တော့ဟိုဒီမှာဆိုရင်တော့အဓိကတော့ဟို 8 cm ဆိုရဲ case ကဒါဟိုအဓိကဟိုပြောရမယ့်အပိုင်းပေါ့နော်ဆိုတော့ 8 cm ဆိုတာ 8 cm ဆိုမှတကယ်တော့ဟိုကွာဝေးတဲ့အကွာဝေးလေးအပြည့်နဲ့လည်းနီးတော့နော်နည်းနည်းလေးများအဲ့အဲ့ဒါလေးကအတော်သေးတယ်ပြောရမယ့်8 cm ဆိုတော့အဲ့အတွက်ကြောင့်ဟို 8 cm လို့ပြောတဲ့အတွက်ကြောင့်သူကဘာဖြစ်လဲဆိုတော့ဒီ inner ပေါ့ inner ကို safe လုပ်လို့ကာကွယ်လို့ရမယ့်ဟိုပြန်ပြီးတော့ပြန်ရနိုင်မယ့်အခြေအနေကောင်းလေးရှိသေးတယ်ပေါ့နော်အဲ့အတွက်ကြောင့်ဒါအခြေအနေကောင်းတယ်ပေါ့နော်ဆိုတော့တော်တော်များလူနာတွေကတကယ်လို့များဝန်းအိမ်ကိုအပြင်ထုတ်တဲ့နီးလည်းရှိတယ်လေနော်အဲ့တော့လူနာတော်တော်များဝင်းကိုအပြင်မထုတ်ချင်ဘူးသူတို့တသက်သာလုံးဒီလိုနေဝါအောင်လားဆိုတာသူတို့စိုးရင်ကြရတယ်ပေါ့နော် So but the clearly the case is that the mass is large enough such that the surgeons have difficulty removing it although I mentioned that 8 centimeters is a good distance I think the first thing we need to do is to figure out whether the patient can still pass motion normally and whether the patient is obstructed if the patient is obstructed we must relieve the obstruction by doing a temporary bag to allow the feces to come out. အဲ့တော့ဟိုအဓိကကတော့ခုနကဟိုကျွန်တော်ပြောသွားသလိုပေါ့နော်ဆရာကြီးပြောသွားသလို 8 cm ကဟိုကွာဝေးတဲ့အကွာဝေးလေးကကောင်းတဲ့အခြေအနေလေးတော့ရှိနေသေးပြီမယ်ဘလို့ချက်တွေစဉ်းစားအောင်လဲဆိုတော့ခုနကပြောတဲ့အချိတ်ကတော်တော်ကြီးနေပြီလားပေါ့နော်အဲ့ဒါလေးတွေထည့်စဉ်းစားအောင်မယ်အဲ့တော့အဲ့ဒါအပေါ်မှာမူတည်ပြီးတော့နောက်တစ်ခုကဘာနောက်တစ်ချက်ဘာထပ်စဉ်းစားအောင်လဲဆိုတော့လူနာမစင်စွန်းတဲ့နေရာမှာဟိုဘလို့အခက်အခဲရှိနေပြီလားကောင်းကောင်းမွန်မွန်နဲ့မစင်စွန်းနိုင်ပြီလားသို့မဟုတ်ဟိုမစင်စွန်းတဲ့နေရာမှာအခက်အခဲဖြစ်နေတယ်ဆိုရင်တော့ဟို temporary ခဏတာပေါ့နော်ခိတအနေနဲ့ဒီလိုမျိုးမစင်အဝမ်းအိမ်ကိုအပြင်ထုတ်တဲ့နေနဲ့လည်းကုသထားလို့ရနိုင်ပါတယ် Then the next strategy is how we can shrink the tumor through a combination of surgery sorry through a combination of radiation and chemotherapy for a period of time maybe about 3 months followed by surgery once you shrink it down the surgeons are able to get around the tumor and remove the tumor completely another or atha now တစ်ခုကတော့ဗောနော်သူဟိုဒီအကျိတ်ပေါ့အကျိတ်ကိုနောက်တစ်ခုကဘယ်လိုလုပ်လို့ရလဲဆိုတော့ဟိုသေးအောင်လုပ်လို့ရတယ်ဗောနော်အဲ့တော့အကျိတ်ကိုသေးအောင်လုပ်တဲ့နေရာမှာ chemo radiation တရားကြီးကုသနည်းတွေ chemo တွေသုံးပြီးတော့အဲ့လိုလုပ်ခြင်းအပြင်အကျိတ်ကသေးသွားမယ်ပေါ့အဲ့လိုသေးသွားတဲ့အချိန်ကြတော့မှဒီအကျိတ်ကိုသူခွဲထုတ်လို့ရမယ်ဗောနော်ဟဲ့အဲ့လိုခွဲထုတ်လုံးဝခွဲထုတ်ပြီးတော့မှလိုအပ်တဲ့အခြား treatment တွေပြန်ယူလို့လည်းရပါတယ် So following surgery there'll be a period of chemo to complete it and once everything is done the intestine can then be joined back again and the patient can be free of a bag and that's what most patients want အဲ့တော့ခုနပြောသလိုပေါ့နော်ခုနကီမိုသုံးမယ် surgery ထုတ်မယ်နော်ခွဲစိတ်မှုအခုလုပ်ပြီးပါပြီပြီးသွားတဲ့အချိန်ကျတော့မှပြန်ပြီးတော့မှပြန်ပြီးတော့ဆက်လိုက်မယ်ကြံနေတဲ့ဥကိုပြန်ပြီးတော့ခုနထုတ်ထားတဲ့ဝိုင်းကိုပြန်ဆက်လိုက်မယ်ဒီလိုနည်းနဲ့လဲလူနာအချိန်လုံးကိုအသက်ရှင်သွားနိုင်တယ်ရှင်โอเคค่ะเจซุติมาเลยค่ะเสียยะดาอธีไส้กูเนาะเตชาเลโอเปะปี้เนี่ยบาอะแล้วนอกคู่นี้เนี่ยงูอ่ะตะคู่ถัดมีขึ้นมาได้น้ำมนต์สุดแล้วอกาก็มีทาเลยบามิงลาบาเด้อะม่ากะล้อกาบาเด้อะม่าอสาไอ้ฮ้องกินซาโลติดาตะเน่ลောက်ရှိပါบีเด้กินซาซี้ตวินกูตะมุกูปี้เหมี่ยวอ๋อแล้วไม่อยู่แก่บาบูเด้อะคู่กามาซีเนาะอสอกกูเปลี่ยนตัวบาเด้ดิโลမျိုးบ่เนาะอสิ่มิกินซาริอะตั่วอสิ่มิกูตะมุริยอရှိပါดาဆိုပြီးတော့มีทาပါရှင်Another question is it's about a patient's diagnosing CRTM a year ago and unfortunately she didn't complete the chemo treatment and now it is unfortunately spread to lungs okay. and what would be your advice for treating this advanced cancer okay so unfortunately this patient is found at a late stage and if spread to lung I would say this is a stage 4 and the intent of the treatment the purpose of the treatment is to reduce her symptomsreduce complications and to prolong her life by doing all the above we can use chemotherapy to try to control nowadays the treatment is actually very advanced and we have significantly improved the survival of patients from 6 to 9 months to more than 30 months close to 3 years through the help of chemotherapy So after taking chemotherapy, the patients could prolong the life like 6 to 9 months and even more 13 months? Yes. So previously, it used to be 6 to 9 months mm-hmm. without treatment. Okay. Now, technology has allowed mm-hmm. us to improve survival up to 30 months, almost 3 years. Okay.
30 months, right? Yes. Oh, okay. Very interesting. Okay. ဟိုဆရာကြီးဖြေသွားတာလဲဟိုပြောမယ်ဆိုရင်ကျွန်တော်တို့ဟိုစိတ်ခွန်အားလဲဟိုရစေရပေါ့နော်ဆိုတော့အဓိကတော့ဟိုဒီ case မှာဆိုရင်ဒီဟိုအဆုတ်ကိုအစာအိမ်ဟောင်းကင်ဆာကနေပြီးတော့မှအဆုတ်ကိုပြန်သွားတဲ့အတွက်ကြောင့်ဒါဆရာကြီးသုံးသက်တာကတော့ဟို stage 4လောက်ကိုရောက်နေပြီလို့သုံးသက်ရတယ်ပေါ့နော်အဲ့လိုမျိုး stage 4ရောက်နေတဲ့လူနာဆိုရင်တော့ဒါဟိုသူခံစားနေရတဲ့ဟိုယောဂလက္ခဏာ symptoms တွေကိုတတ်တာအောင်လို့ပဲဟိုလှုပ်လို့အဲလှုပ်မဲ့ဟိုကုသတဲ့အခြေအနေပေါ့နော်အဲ့ခါမှာဟိုလှုပ်ရတဲ့အပိုင်းမှာတော့ဟို chemotherapy လဲသုံးလို့ရတယ်ပေါ့နော်အရင်တုန်းကတော့ဟိုအခုအဲ့လိုမျိုးဒီအချိန်လေးရောက်ပြီဆိုရင်တော့6လကနေ9လလောက်ပဲဟိုအသက်ရှင်ဖို့အတွက်ဆက်ပြီးတော့ရှိမယ်ပေါ့နော်ဆိုတော့ဒါပေမဲ့လည်းအခုနောက်ပိုင်းကနိပညာတွေနိမြင့်လာတဲ့အတွက်ကြောင့်ဒီကျွန်တော်တို့ဟုတ်တယ်အကုသနည်းလေးပြောင်းလာတဲ့အတွက်ကြောင့်ကျွန်တော်တို့ဟိုလပေါင်း30လောက်ပေါ့3နှစ်နေပါနောက်ဆက်ပြီးတော့အသက်ရှင်နေနိုင်ဖို့မျှော်လင့်ချက်တွေရှိပါပြီဟုတ်ကဲ့ပါရှင်အေးကျေးဇူးပါဒါဆိုလို့ရှိရင်ထပ်ပြီးတော့နောက်ထပ်မေးခွန်းတစ်ခုပေါ့နော်ဒီမေးခွန်းကကြတော့လွန်ခဲ့တဲ့9နာရီတော့မေးထားတဲ့မေးခွန်းမှာတင်တင်ဆိုတဲ့အကောင့်ပိုင်ရှာမေးပေးထားတာဖြစ်ပါတယ်ခက်တိပြမေရှင်နဲ့ရန်ကုန်ကပါတဲ့ဒီမုတ်ချိုအေကင်ဆာနဲ့ပတ်သက်ပြီးတော့သိချင်တာတဲ့မုတ်ချိုအေကင်ဆာနဲ့ဒီဗာတယ်လို့ခေါ်တဲ့ဥသေးအလယ်လောက်မှာရှိတဲ့နေရာပေါ့နော်အဲ့ဒီအဝမှာဖြစ်တဲ့ကင်ဆာကတူပါသလားတဲ့နောက်တစ်ခုကကြတော့ဒီ Whipple Operation လို့ခေါ်တဲ့ခွဲစိတ်မှုအကြီးစားလုပ်ပြီးတဲ့နောက်မှာကင်ဆာဆေးသွင်းကုသမှုမရှိဘူးဆိုလို့ရှိရင်9နှစ်အသက်ရှင်နှုန်းကတဲ့60ရာခိုင်နှုန်းပြီးတော့ကုသမှုခံယူရဆိုရင်60ရာခိုင်နှုန်းရှိရလို့လည်းကြားဘူးပဲပေါ့နော်အဲ့ဒါကိုမှန်ပါသလားဆိုပြီးတော့မေးထားပါရှင် Wow this question this is like quite technical I believe that this questions come from a specialist or from a technical matters but I think this will be very interesting useful for this program so basically it's about pancreatic cancer okay. So is pancreatic cancer and ampulla or vena cancer the same okay. And also the questions also another part included about Whipple's operations so the question is it true that there will be about 5-year survival rate would be around 50% without chemo treatment after Whipple's operation but then 60 it's the percentage increased to 60% or 5-year survival rate with chemo treatment after Whipple's operation okay. So you're right this is a very technical question mm-hmm. So the ampulla of Vata and the pancreas cancer are treated the same way The ampulla of Vata cancer is thought to have a slightly better prognosis compared to pancreas cancer. Now, pancreas cancer is a bad disease. With surgery alone, the period before the cancer relapse is on average about half a year only. So therefore, we like to give patients surgery. And the surgery is a big surgery, it's a Whipple's operation. And after surgery, we like to give a period of chemotherapy to delay the relapse and also to reduce the odds of relapse.အဲ့တော့ဟိုဒီကတော့ဟိုမုတ်ချိုအေကင်ဆာနဲ့ဟိုဘာတလို့ခေါ်ရဲဟိုဥသေးလေလောက်မှရှိတဲ့နေရာပေါ့နော်ဝီကမှာဖတ်သွားပေးရဲဟိုမိခွန်းမှာပေါ့အဲ့တော့ဒီနှစ်ခုကတော့ဟိုဟိုကုသတဲ့ဟို treatment နှစ်ခုကတော့ဟိုအတူတူပဲပေါ့နော်တိတ်ပြီးတော့ကွဲလွတ်တာတော့မရှိဘူးနောက်တစ်ခုကတော့ဒီ pancreatic cancer လို့ပြောရဲမုတ်ချိုအေကင်ဆာကတော့ prognosis တိတ်မကောင်းဒီကတော့ဟိုတိုးတက်မှုမကောင်းတဲ့ယောဂါမျိုးပေါ့နော်Dr. Richard, you mentioned about the CA pancreatitis mm. disease with poor prognosis. Yes. And in terms of the prolonged periods, yes. Half of a year only? Yeah. So in relation to the listener's question, after a Whipple's operation is usually done for patients with early stage pancreas cancer. And most of the time, we don't even find it early. We find it late. So in a small group of patients whom we find early, we subject them to a big operation called Whipple's. The average period before the cancer relapses is about 6 months. It's quite short. And therefore, we need to do something beyond just surgery alone to improve the period of relapse, to improve the relapse risk and all that. For younger and fitter patients, nowadays we can use strong chemotherapy and we can increase the period of relapse-free survival from anywhere from 6 months to up to about 20 months, about 2 years.So we can delay the relapse from happening. Okay. ဟိုဒီမှာကနထပ်မေးလိုက်တာကတော့ဟိုကနမေခွန်းရှင်ကသူမေးထားတဲ့အထဲမှာဟို treatment တဲမှာသူခွဲစိတ်မှုအကြီးစားလုပ်တဲ့ Whipple operation လဲပါတော့ဒီမှာထပ်မေးလိုက်တာပါ။အဲ့မှာဆရာကြီးပြောသွားတာက Whipple ခွဲစိတ်ကုသမှုတစ်ခုလည်းလုပ်မယ်ဆိုရင်တော့သူကဟို6လအတွင်းမှာယောဂပြန်ဖြစ်နိုင်တယ်ပေါ့နော်။အဲ့တော့အသက်ရှင်နှုန်းကလည်းနဲ့တင်ထက်နေတယ်။ဒါပေမဲ့ဟိုအသက်ငယ်ငယ်နဲ့ခံနိုင်ရရှိတဲ့လူနာမျိုးဆိုရင်တော့ကျွန်တော်တို့ဒီ pancreas ဆိုတာမုတ်ချိုအေကိုဖျက်ထုတ်ပြီးတော့ cancer ဆေးသွင်းမှုလဲခံယူထားမယ်။ chemotherapy လဲယူမယ်ဆိုရင်တော့ပြန်ဖြစ်နိုင်ခြေနှုန်းကတော့6လကနေဟိုလပေါင်း20ဆိုတော့2နှစ်ပေါ့เนาะ6လကနေနှစ်နှစ်ထိတိုးတက်လာနိုင်တာကိုတွေ့ရပါတယ်
Okay, ပါရှင်ကျေးဇူးများကြီးတင်ပါတယ်ဖြစ်ဆုံးပါကျေးဇူးများကြီးတင်ပါတယ်သန့်ကျူဆိုမတ်ဟုတ်ကဲ့ပါရှင်အဲ့တော့အခုဆိုလို့ရှင်တော့လာပရိသတ်တွေဘက်ကမိန်းများနဲ့အကြောင်းအရာတွေပြန်လေးပြီးဖြည့်ပေးသွားတာဖြစ်ပါတယ်အဲ့တော့ဒီနေ့မှာဆိုရင်လူငယ်ရေးမှာအဖြစ်များရဲ့ဥမာရေးကန်ဆာနဲ့ပတ်သက်ပြီးတော့တေချာလေးဆွေးနွေးပေးသွားတယ်စိန်ဖို့ပါကွေးကန်ဆာစင်တာရဲ့ဝိုင်းအတိုင်းမကန်ကန်
စီစဉ်ကိုအကူအညီပံ့ပိုးပေးထားတဲ့ပါကွေးကင်ဆာစင်တာကိုလည်းကျေးဇူးအထူးပဲတင်ရှိတဲ့အကြောင်းလေးပြောကြားပြရစီရှင်ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ရှင်ဒီနေ့စီစဉ်လေးတို့ဒါအချိန်ပေးပြီးတော့ဗောနော်တကယ်လည်းအကျိုးရှိမယ်လို့ထင်ပါတယ်ဒီနေ့မှဆိုရင်ပြောပြသွားတဲ့တကြမာရဲ့ဗဟုသုတရင်းနဲ့ပတ်သက်ပြီးတော့လည်းဗောနော်အဲကျေးဇူးထူးပဲတင်ရှိပါတယ်ရှင်နောက်ထပ်ကျေးဇူးတင်ရမှာကတော့ဒီကနေ့ခေတ်သစ်ပြုံးနေ၃ရက်အတွက်အဝတ်စားပိုင်းနဲ့ပတ်သက်ပြီးတော့ပံ့ပိုးပေးထားတာကတော့ DDN 6 Collection မှာပဲဖြစ်ပါတယ်ရှင်အခုလောလောပါလေးဆင်မြန်းပေးရတဲ့ကျေးဇူးထူးပဲတင်ရှိပါတယ်ရှင်ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ပြီးတော့ဒီနေ့မှဆိုလို့ရှိရင်တော့ပရိသတ်တွေအားလုံးအတွက်ပေါ့နော်ကျမကြီးနဲ့ပတ်သက်ပြီးတော့ဗဟုသုတရရမယ်အကြောင်းအရာတွေကိုတိတိကျကျပေါ့နော်ဝင်မြပေးခဲ့တာဖြစ်ပါတယ်ပရိသတ်တွေအနေနဲ့ပြန်လည်ပြီးတော့မှကြည့်ရင်လည်းမမီလိုက်ဘူးပေါ့နော်ဒီကျမကြီးဗဟုသုတရနားထောင်ခြင်းနဲ့ဆိုလို့ရှိရင်တော့ပြုံးပလိ application မှာပြန်လည်ဝင်ရောက်ပြီးတော့တရှိလို့ရတယ်ဆိုတော့အကြောင်းလေးလည်းတင်ကောင်းပါချင်ပါတယ်ရှင်ဟုတ်ကဲ့ပါဒီနေ့မှတိတိကျလေးကိုအချိန်ပေးပြီးတော့အားပေးပရိသတ်တွေကျေးဇူးတင်ပါတယ်လောင်းနဲ့ Facebook page ကိုလည်းအလေးလာပြီးတော့ပေါ့နော်ဒါဆွေးနွေးစီလိုတာလေးနောက်ပြအကျဉ်းပြလိုတာလေးရေးသားထားခဲ့လို့ရပါတယ်ရှင်ဒီနေ့ရောပရိသတ်တွေအားလုံးလောင်းနဲ့ renew ဆက်လိုက်ပါတယ်ကင်ဆာနဲ့ပတ်သက်ပြီးတော့စိုးရိမ်တာထက်တိုတင်ပြီးတော့ diagnosis ပြလို့မယ်ဆိုပို့ပြီးတော့ကောင်းမယ်လို့လည်းအချက်ပြချင်ပါတယ်ရှင်ဒီနေ့ရောလောင်းနဲ့နှက်ဆက်ပါတယ်နောက်နေ့ပြန်တွေ့ရအောင်နော်ဘိုင်ဘိုင်